မှာကုသိုလ်တရားဆိုတာမြည်သည့်ကုသိုလ်ပဲဖြစ်စေအမတန်သိငယ်သောကုသိုလ်ပဲဖြစ်စေဆိုပါတော့ရသော်ဘုရားကိုပန်းလေးတစ်ခွက်လှူတာပဲဖြစ်စေရေချမ်းလေးတစ်ခွက်လှူတာပဲဖြစ်စေစီမီလေးတစ်ထိုင်နဲ့ပူဆော်တာပဲဖြစ်စေမြတ်မြတ်နုံနုံဂုံတော်ကိုအာယုံပြုပြီးတော့ယူကျိုးလာတဲ့တရားတရားနဲ့လှုပ်တဲ့ကုသိုလ်တွေဟာအမတန်မှတာမွေးရှိတဲ့ကုသိုလ်တွေဒီကုသိုလ်တွေကိုအမတ်တမဲ့မလုပ်ခဲနဲ့အမတ်တရားဖြစ်အောင်မိမိတို့ယဉ်တဲ့နှလုံးထဲမှာပီတိဖြစ်အောင်လုပ်ရမယ်ကုသိုလ်တွေဖြစ်တယ်ဟုတ်အဲ့ဒီလိုကုသိုလ်လေးတွေဟာကို့အတွက်နောင်ဘဝမှာပဲဖြစ်စေပြန်လေးစဉ်းစားတဲ့အခါမှာပဲဖြစ်စေပီတိဖြစ်စရာတွေဖြစ်လာမှာကုသိုလ်ဆိုတာဘယ်လိုဟာမျိုးကိုကုသိုလ်ခေါ်တာလဲမကောင်းမှုအကုသိုလ်ဆိုတာကြတော့လေဘယ်လိုဟာမျိုးကိုခေါ်ရလဲဆိုတာတမန်သူငယ်လေးတွေထိအောင်သိရှိနားလည်နိုင်အောင်ရသော်ပြားရှင်းပြထားတာရှိတယ်မကောင်းမှုဆိုတာနဲ့ပတ်သက်ပြီးမြတ်စွာဘုရားမကောင်းတဲ့အလုပ်ဆိုတာဘယ်လိုဟာခေါ်ရလဲဆိုတာနတ္တံကမံကတံသာဓုယံကတဝအနုတပတိယတအတုမူခောရောဒံဝိပါကံပတိတိဝိတိရသော်ဘုရားအလုတ်တစ်ခုဟာကိုလှုပ်လိုက်တယ်လှုပ်ပြီးတဲ့အခါမှာအနုတပတိစိတ်ထဲမှာလှုပ်မိတာမှားတယ်ဆိုရင်အတွေးသို့မဟုတ်လှုပ်ပြီးခြင်းကြောင့်အပြစ်ဒဏ်ကြရောက်လို့တွေးတဲ့အတွေးတွေစိတ်မကောင်းဖြစ်စရာကြုံတွေ့ရတဲ့အတွေးမျိုးတွေစိတ်ကိုပူပန်စေတတ်တဲ့အရာမျိုးဟာမကောင်းတဲ့အမှုလို့မကောင်းမှုလို့ဒီလိုသတ်မှတ်တယ်နောက်ဆုံးမှာသူလုံးရကြောင်အကျိုးဖြစ်ပေါ်လာတဲ့အခါမှာလည်းပဲအဲ့ဒီအကျိုးတရားကိုချိတ်မိတ်ငိုယူပြီးတော့အံကျိတ်ခံရတဲ့အကျိုးမျိုးဖြစ်ပေါ်လာတတ်တယ်အဲ့ဒီအကျိုးမျိုးကိုဖြစ်ပေါ်စေတတ်တဲ့အလုံးမှန်သမျှမကောင်းမှုအဲ့တော့ဆိုလိုတာကတော့မကောင်းမှုဆိုတာလုတ်ပြီးရင်လည်းစိတ်ညစ်เสียဖြစ်တယ်အကျိုးပေါ်လာတဲ့အခါမှာလည်းပဲချိတ်မိတ်ပြီးတော့ဆင်းရဲစွာဒုက္ခကိုခံစားရတယ်အဲ့ဒီအလုပ်မျိုးဟာဘယ်တော့မှမလုပ်သင့်တဲ့မကောင်းမှုပဲလို့သူတို့သတ်မှတ်တယ်အမြင်နာမမတက်ဖဲနဲ့ရှင်းဖို့ပြရှင်းလင်းဖို့ပြရှင်းလင်းဖို့ပြဒါမကောင်းဒါဖြင့်ကောင်းမှုဆိုတာကြတော့ဘယ်လိုဟာတင်စကံမံကတံသာဓုယံကတ္တဝါနာနုတပတိလုပ်ပြီးလို့ရှိရင်စိတ်မပူရတာကောင်းမှုယတ္တပတိတောသူမေနောဝိပါကံပတိသေးဝတိဝါမျက်ဝန္တာပီတိဖြစ်ရတဲ့ပီတိဖြစ်ရပြီးကောင်းကျိုးချမ်းသာကိုခံစားရတဲ့အခါမှာဝါမျက်ဝန္တာပီတိဖြစ်စေရတဲ့အလုပ်မျိုးဟာလည်းပဲကောင်းမှုလို့သူတို့ဆိုတယ်အဲ့တော့လှုပ်ပြီးလို့ရှိရင်လည်းပဲစိတ်မပူရဘူးအကျိုးဖြစ်ပေါ်လာတဲ့အခါမှာလည်းဝါမျက်ဝန္တာနှစ်ချိုက်စွာအကျိုးတရားကိုခံစားရတယ်ဆိုတဲ့အလုပ်မျိုးဟာကောင်းမှုလို့သူသတ်မှတ်တယ်အဲ့တော့မကောင်းမှုနဲ့ကောင်းမှုမကောင်းမှုကိုရှောင်ကျဉ်ခြင်းကောင်းမှုကိုလှုပ်ဆောင်ခြင်းဖြစ်တာလေဒီမြတ်စွာဘုရားရဲ့ဆုံးမတိုင်းဘဝမှာတိုးတက်မြင့်မားသွားနိုင်တာဖြစ်တယ်အရေးကြီးဆုံးကလူ့ဘဝရလာလို့ရှင်မကောင်းမှုမှန်သမျှကိုရှောင်နိုင်အောင်ကြိုးစားဖို့ကောင်းမှုမှန်သမျှကိုယ်တဏ္ဍမှာတိုးပေါအောင်ကြိုးစားဖို့ဒါဟာအရေးကြီးဆုံးပဲဖြစ်တယ်ပေါ့ဒါကြောင့်နေစဉ်နဲ့အမျှမကောင်းမှုဆိုတာကိုလည်းသိထားမယ်။ကောင်းမှုဆိုတာကိုလည်းသိထားမယ်။သိထားပြီးမကောင်းမှုဆိုတာတွေကိုရှောင်ကျဉ်ရမှာဖြစ်တယ်။မိမိတို့တဏ္ဍမှာမဖြစ်ရအောင်မကောင်းမှုအကုသိုလ်တွေကိုရှောင်ကျဉ်ရ။အေးကိုယ်တဏ္ဍမှာကောင်းကျိုးချမ်းသာကိုပေးနိုင်တဲ့အမတန်တန်မိုးရှိတဲ့ကုသိုလ်မျိုးဘဝမှာတန်မိုးရှိတဲ့ကုသိုလ်မျိုးမိမိရဲ့စိတ်ဆန္ဒတွေကိုပြည့်ဝစေတတ်တဲ့ကုသိုလ်မျိုးဆိုပြီးတော့ဖော်ပြထားတာ၅မျိုးရှိတယ်။အဲ့ဒီ၅မျိုးကိုမှတ်သားထားကြဖို့လိုအပ်တယ်။ပီတိဖြစ်စေရတဲ့ပို့ပြီးတော့ကုသိုလ်တွေကိုယ့်ရဲ့ယဉ်တဲ့နှလုံးထဲမှာတိုးပွားစေတဲ့ကုသိုလ်တွေ။အဲ့ဒီကုသိုလ်တွေကိုအခြေခံပြီးတော့ကုသိုလ်တရားတွေကိုယ်တဏ္ဍမှာထပ်ပြီးတော့တိုးလာနိုင်တယ်။အဲ့ဒီကုသိုလ်တွေကဘာလို့ဆိုလို့ရှိရင်နံပါတ်၁ကတတ္ထာဆိုတဲ့ကုသိုလ်အဲ့တော့တတ္ထာဆိုတာယုံကြည်ခြင်းလို့အများကမြန်မာလူဘာသာပြန်ကြအဲ့တော့ဘာသာပြန်တဲ့အခါမှာယုံကြည်တာဘာကိုယုံကြည်တာလဲလို့မေးစရာရှိတယ်
ยะสาวพญาเยอติเวผ่นสู่เจนเนี่ยเปล่ามั้ยเสียตัตเตหติตถาคตตะโพธิยะสาวพญาเยอติญญังကိုယုံကြည်อ่ะအဲ့တော့ဒီနေရာမှာတကူးကိုယုံကြည်တာမဟုတ်ဘူးအတိညာကိုယုံကြည်တယ်ဆိုတဲ့ဒိဗေကိုယူဆတယ်ยะสาวพญาเยอติญญังကိုယုံကြည်တယ်ဆိုတဲ့ပုဂ္ဂိုလ်တရားဟာဘယ်လိုစဉ်းစားတယ်လဲဘုရားရဲ့ညာတော်ကြီးကိုယုံကြည်တဲ့အခါမှာအခုလို့ ညာရှိတဲ့ညာကြီးမာတဲ့ပုဂ္ဂိုလ်သူမြတ်ခေါ်ပြောတဲ့တရားဟာဘယ်တော့မှအလွယ်မှာမရှိဘူးဒီပုဂ္ဂိုလ်သူမြတ်ရဲ့အဆုံးအမတိုင်းငါလိုက်နာမယ်အလွယ်မှာမရှိဘူးမိမိကိုယ်တိုင်မသိနိုင်အောင်တော့ရသော်ဘုရားကမလုပ်ရဘူးဆိုတာကိုငါရှောင်မယ်လုပ်ရမယ်ဆိုတာကိုငါလုပ်မယ်နောက်ဘဝရှိတယ်ဆိုတာကိုလည်းလက်ခံတယ်နောက်ဘဝကောင်းရသူတို့ရောက်စေနိုင်တဲ့အကြောင်းတရားတွေဆိုတာလည်းလက်ခံတယ
kau nak lu som, kau nak lu somu, langkem birau tadah lu kor. Eri tadah gua ber, kangkai hijau yang cire, jernah doma gomu yang cire lu, selle biru, deh ber pun sojala, sudah. Nasab ya kure pun sure deh ber. Piyaye, adi nyangu yang cire hatadah, adi nyangu yang cire lay tapi. ทุกที่นี่สิ่งที่พวกเขาเรียกสมมาสกาวและคำนี้ได้พิจารณาเอร่าลงตามมูสิกยามเองยาสวาบยาดีลุสมมาได้เลยเอริสมมาได้งานไล่นามเองสุริขันยูเจฮะเยจิสมัยบ่เอริขันยูเจชิมาดูริฮะจิบอดูเดนเอริลุโมเวเนยาสวาบยาดูโกเซมพิจเดทุกทุกโกโกยงจิลุพยาโกโกเวเรสุริที่พยาก ที่พี่อาก็ที่พี่อาโกงไปแล้วล่ะบารียาเลยที่พี่อาสิบวันเด็ดเด่นเนี่ยที่ลูกตัวเองเนี่ยลูกไม่สูรุษีโยงจีเจตระเสมาฮูดอมอะไรจะบอกตะโกยโยงจีเจฮะโยงจีเจตระเสมาฮูดอมมาฮูดีอีกเจ้าตะโกยโยงจีเด็กปุ๊กฮะตะโกยเสียงเนี่ยมาสามูดาลีมีอะไรในเมในทางมีอะไรไรน่าจะต้องทำให้ลูกดีไม่จริงต้อง ทุกคนเช่นธรรมะเวสุดท้องวิโรนิเมปุกุมิวเชลันได้จังหวะก่อนอยู่ชั้นนาฬิกาเลือดส่งช่วงตอนไหนเนี่ยเอ๊ะพี่อาเย่สมะไล่หน้าจิตตุนยังอาตาเนี่ยที่กับเชเดลุสุราบุมาตาวยศวิยาก็ปรินิบันสังกันนิมาเชียนนาโกหัวใจกันละสิเดยศวิยาหาปรินิบันสนมุมุยามยันนาอุคง ท้าบีโร่เลี้ยงเส้นนี่เด็กเช่กองเงียงก็ดูเรียดันนี่เลยจ่ายอะไรปั้มมือรีเลยย้อนช้าบียศวิยาเอ๋ขนาดกูว่ามาปั้มมือเนี่ยมวยใจนี่เด็กปั้มมือเนี่ยยศวิยากูลงพมีลุนีบาปั้มมือเนี่ยนัดเด็กกับผู้สอนเด็กปั้มมือเนี่ยย้อนช้าจ้าเอรีใช่ไหมยศวิยาตัวเองก็รำยากเชียนนาโกไม่จ่ายเลย อ่ะคุณลูกงาพี่อาโก้ผู้สอนเราผู้สอนยาไม่ยาผู้รอมผู้ตัวตัวก้าวส่งผู้สอนผู้แบบเชฟผู้เลยก้าวส่งผู้สอนผู้สอนบาร์งงาพี่อาสมาร์เรตได้ธรรมะเนี่ยเลี้ยวเรนุธรรมะดูคนตีลาธรรมะรีพิญญางาพี่อาสมาร์เรตได้สมาร์สการไล่หน้าปีจิตตุน จิตตุเย็นดีตาเลยกองสมผู้สอนเจนตามมาปฏิบัติอนุตตรผู้สอนมังการสอนไล่หน้าจิตตุเย็นดีตาเลยกองสมผู้สอนแต่จะมูเอที่เสจิญญาก็ดูเงลิวเยลิริฮะอเมฟิโกลิซาเรสโลชิมีบาสกาวลิซาไล่หน้าระฮะกองสมมีบาโกเจสุสัจเชนแบบเช่นเดียวกันมีบาร์ เสียดมารีก็เลยจีเรปกุรีชุดที่ลิซาบีมีบาสกาหน้าทองเย็นดีตาเลยกองทรงมีบาสกุเจสุสัจเชนสุรามาตาทามีบาสกาอุไลนาสาวยาจ่ายอาภิษยศวิญญาณเลยดูกูปุโสเจเนสุยพยาสกาได้ไลนาจันทร์มีนิทานยาบุได้โดนนุสโอเกล่ะพิจิตรพ่อได้จำมุ ตัดหาสุดีมาโยงชีเช่นเนี่ยสมมาจะกาวไล่นาเช่นสุร
ကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေနိုင်လို့တရားဆိုတဲ့ဒီတရားရှိရင်ဒီကုသိုလ်တရားရှိအာလုံးပိဋိဖြစ်เสียအခြေအနေတွေရက်တွေအကုန်လုံးဖြစ်လာမှာဖြစ်လို့တရားဆိုတဲ့ကုသိုလ်တရားကိုယ်ရင်ဝယ်ခိုင်မာထားရှိကြရဖြစ်တရားရှိလာပြီဆိုတဲ့အခါမှာဒုတိယရှိတဲ့ကုသိုလ်တရားကဘာလို့ဆိုရင်တိလာ တရားဝဲအစားကစောင့်တည်လိုက်ကြတယ်၅ပါးတိလာလူတွေအတွက်၄၀လောက်အချက်တစ်ခုဖြစ်တယ်တိလာဆိုတာတကယ်ပြန်ပြီးတော့စဉ်းစားကြည့်လိုက်တိလာကိုရသော်ဘုရားကတုတ်တန်တစ်ခုမှာမဟာဒါနလို့ခေါ်ခဲ့ဟောကိုနဲ့ကိုပတ်ဝန်းကျင်မှာရှိတဲ့ပုဂ္ဂိုလ်ကိုဟာအလူကြီးအတန်းကြီးပေးလိုက်တယ်လို့ပဲသူများအသက်ကိုမတတ်ချင်းဖြစ်သူတို့ကိုဖိမဲ့ပေးတယ်သူများဥစ္စာမခိုးချင်းဖြစ်သူတို့အန္တရာယ်ကင်းမှုကိ
ောင်ဘေးမဲ့ပေးတယ်လိမ့်လိလှည့်စားပြီးသူတို့ဘာအကျိုးပြပြအောင်မလုပ်ချင်းဖြစ်အများစိတ်ချမ်းသာမှုနဲ့ဘေးမဲ့ပေးတယ်သူတို့မိတွေကအရှောင်ကျဉ်ချင်းအားဖြင့်တယ်ဘသူမှရက်ထဲရွာထဲအရက်မိုးပြီးဆဲတာဆိုတာမရှိဘူးရက်ထဲမှာလူတော်လူကောင်းတွေဖြစ်ချင်းအားဖြင့်ရရွာရဲ့ခုံတိတ်ခါတွေတိုးတက်ပြီးတော့ဘသူကမှမထိခိုက်အောင်ဘေးမဲ့ပေးတာပဲဖြစ်တယ်အကောင်းဆုံးအလှူအဖြစ်ရသော်ဘုရားက၅ပါးသီလကိုဟောကြားတယ်အဲ့ဒီသီလဆိုတဲ့ကုသိုလ်လည်းပဲလောကကြီးမှာတန်ဖိုးအရှိဆုံးကုသိုလ်တစ်ခုဖြစ်တယ်၅ပါးသီလကိုလုံလုံချုံချုံထိမ့်သိမ့်ခြင်းအဖြစ်နော်၅ပါးသီလကိုတစ်သလုံးမိမိတို့တဏ္ဍာမှာရှိနေအောင်ကြိုးစားခြင်းနော်ရသော်ဘုရားကဒီဒုက္ခယာဝစရာတိလံယာဝစရာငယ်ရွယ်ကစပြီးအိုမင်းသည့်ထိအောင်ဆိုလိုတာကတစ်သလုံးလို့ဆိုတစ်သလုံးကိုချင်းတိလံနဲ့ပြည့်စုံမယ်ဆိုအကောင်းဆုံးပဲချမ်းသာဒုက္ခကိုဖြစ်စေနိုင်တဲ့အရာပဲလို့ဒီလိုဟောတာတော့တို့တွေဟာငါးပါးတိလံလုံညုံအောင်ထိမ့်သိမ့်ဆောက်ချောက်ကြရမှာဖြစ်တယ်ငါးပါးတိလံလုံချင်းကြောင့်ဒီရရမှာပစ္စည်းဥစ္စာဆုံးရှုံးတဲ့ပုဂ္ဂိုလ်မရှိဘူးအသက်အန္တရာယ်ထိခိုက်တဲ့ပုဂ္ဂိုလ်မရှိဘူးခုံတိတ်ခါယူပြည့်ရွဲ့တဲ့မိသားစုဆိုတာမရှိဘူးအလိမ်ညာခံရတာဆိုတာမရှိဘူးအဲ့ဒါလို့ဝိရစေဝကင်းစင်သည့်အတွက်ကြောင့်စိတ်ချမ်းသာကိုချမ်းသာနဲ့အသိပညာအတတ်ပညာတွေတိုးတက်မြင့်မောင်းစီဘူးအထောက်နိုင်တဲ့အနေထားမျိုးရရှိဒါကြောင့်ကိုချင်းတိလားလေးစားဖွယ်တန်ဖိုးရှိဖွယ်ဖြစ်တယ်ကိုယ်အတွက်ပီတိဖြစ်စရာကုသိုလ်တစ်မျိုးပဲဖြစ်တယ်လို့ဒီတိလရှိခြင်းအပြည့်လည်းပဲမိမိလူအင်ဆန္ဒတွေပြဝနိုင်တယ်ဆိုတော့အမတ်တမဲမနေကြပဲနဲ့တတိထားပြီးထိမ့်သိမ်းဆောက်ရှောက်ဖို့လိုအပ်တယ်တိုးတက်ပြီးတော့စောင့်တည်မယ်ဆိုရင်ဥပုံနေတွေမှာဆိုရင်ရှစ်ပါးတိလတို့ထက်စောင့်တည်နိုင်တယ်အခါလျောစွာမေတ္တာဘာဝနာပွားပြီးကိုးပါးတိလထိမ့်သိမ်းဆောက်ရှောက်နိုင်တယ်အဲ့ဒါလို့ကိုချင်းတရားမြင်မအောင်ကြိုးစားခြင်းအကောင်းဆုံးသောပီတိဖြစ်စရာကုသိုလ်တစ်မျိုးပဲလို့ဒီလိုမှတ်ရ။ဟောနောက်တစ်ခုကပါတော့တုဒ္ဒ။တုဒ္ဒဆိုတာ general knowledge လို့ခေါ်တယ်။အထွေထွေဘုဟုတုဒ္ဒစီဘူးအတော်။အခုဒီရရမှာလောက်ကင်စားတော့ကြတဲ့အသက်မွေးဝမ်းကြောင်းဟာကျောက်စစ်လုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုကြတာဖြစ်တယ်။တခြားပညာရတဲ့နည်းနဲ့အသက်ဝေးဝမ်းကြောင်းပြုကြမှာဖြစ်မိမိတို့အသက်ဝေးဝမ်းကြောင်းပြုတဲ့ပညာရတဖြည်းဖြည်းမြင့်မားလာအောင်လေ့လာတိုက်စားပြီးကောင်းတဲ့ကောင်းအောင်ကြိုးစားအထောက်ကြဘုဒ္ဓတာတွေစီဖို့အထောက်အောင်အဲ့ဒီအပြင်သုတဆိုတာမြတ်စွာဘုရားဟောကြားတဲ့တရားဓမ္မတွေကိုဒီရရွာမှာဇာတ်ဓာတ်ပေဓာတ်ဆရာတော်တွေပေါ်ထွက်နေတာအဲ့ဒီဆရာတော်ဒီစီကိုမေးမြန်းပြီးတော့ဘောဓုတာတွေပြေဝအောင်ကြိုးစားအထောက်ရမယ်။စာအုပ်စာရန်တွေဖတ်ရှုပြီးတော့ဘောဓုတာရအောင်လုပ်အောင်။မြတ်စွာဘုရားဘာတွေဟောခဲ့တယ်ဆိုတာသိရှိအောင်ကြိုးစားအထောက်ကြ။အဲ့ဒီလိုကြိုးစားအထောက်ခြင်းဖြင့်ကိုယ်မှာအထွေထွေဘောဓုတာရခြင်းအကြောင်းပြုပြီးတော့အသိပညာတွေလည်းတိုးတက်လာမှာဖြစ်တယ်။အသိပညာတွေတိုးတက်လာတဲ့အခါအဖက်ဖက်ကပြေဆုံးကြွယ်ဝလာတဲ့အနေအထားမျိုးရရှိနိုင်တယ်လို့ဒါကြောင့်သုတ္တဆိုတဲ့ဟာလည်းပဲ
em đã mà đam mưu gì đấy, bị tiếp xe xả cao đấy, cứ đủ đam mưu, gì trên đam mưu, biết đấy, rồi, mà ta vì đi cái này, sự chuyện nhỏ cái đường này lưu về đi ha, tu đạo siêu vũ át hậu phụ, phát đến phát đại đệ sao sa ra ni nhâm nhâm pháp phụ, phát đại yên này phát đến đệ sao sa ra ni nhâm nhâm pháp phụ, ta chỉ sợ cái tên nghe cha sợ luôn, vì vậy rồi bố qua đi, đi tâm mai mất ra. Chà yu ái yếc xí hông nông chết đi mà ta thả giá phụ thả hạ âm đà mạ yếc chí rê chết đi khu vẹp chết đi bố tu đạo sĩ phụ át thâu chá yam hạp chết đi nào đi khu vẹp xa khá sô ra rô dạ yô mụ generosity lô khó rê dạ yô mụ cô ta tông mê sô rê chêm nhau nê sê đạp mê sì vẹ nê âm nhá nê nhá vui tông sô rê đi giờ giờ cái xa đi mà giờ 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 bao nhiêu này lưu đan này sao vậy đấy, nhớ cố cố sung lo đấy nên nào khăn đấy, em nhà cái xa đi mà bao nhiêu này sao vậy đấy, cố ta đâu mấy số này xây mới xây về này, bị bị giá thà đấy, xã hội giá thà đấy, bị xây ở sao, em nhà đấy đâu chả đấy, ở đây luôn, thì anh em nhau mới xây về này, alo đấy đâu chả này này, xa khá số này cứ đủ hết. Đã mô chí mà rệ, bí đi phía xa cao nệ, lâu đức khu về phía đi. Bà quá mà, xa khá chào, khu nhau tóc dòng nhà là phía đi bóng. Số bà dấu, ả lưu đà gà, ả lưu ả mạ, giá hăng đà gà, giá hăng ả mạ, tây nà gà, tây ả mạ, cháu nà gà, cháu ả mạ, đà mạ yô nà gà, đà mạ yô ả mạ đô khó ra ha. Xa khá khu ngủ, cháu biểu bí đô khó ra ta lên phía đi bóng. Đã chào mô, xa khá xô rệ hào lê bê. Tại đi thả vì đó, bí đi phía xa cao nè, cú tụ tâm yếu chứ, mặt ta thả vì đó, mì mì đồ bó mà, xa khá về cả, xấu chó, xấu lê yếu, mặt đoá yếu, chú xa ở thô ám hà, đất khúc chú đất bó. Nào, ý ế chí xong rồi, đất chá mò phú, nào xong rồi, bí nhá về phía đi. Nhá xa phía cô rây ngọt, bí nhá nà rà nà rà tà nà, bí nhá hà lưu rô tuệ, miạc nô xuống, nhà nước về con sông Yerana đã phá lụt xuống. Ở đó lúc mà xây suy Yerana đi ha, lưu đi ha, ta mô tha bì nhà nước chả. Thôi đó, ở đó thì đẹp bố bì nhà nước sẽ con nà rõ. Ở đi bì nhà, đáp bì nhà xuống đi, bì nhà miêu đi. Nhà xa bì nhà ta ta nà rõ nè, châu mà yá xì này nè, bì nhà miêu ha. Vì bà ta nà bì nhà, mẹ bì nhà, phố bì nhà xuống đi. Xem nhìn bì nhà đi về. Ở đó bây giờ lưu sử dụng này mà, ở chế gắn áp hiện biểu mẹ xuyên, sĩ bà ổ xa đủ đẹp ổng, sĩ bà lâu đẹp bây giờ, đi mà xong lưu xuyên, cháu xích đẹp bây giờ, bà vũ lâu ngán bây giờ, đá rì lê cố, chú biểu đẹp bây giờ đi phía lưu, đàm mô thả cháy áp mà về phía đẹp bó. Thì đẹp đàm mô thả bí rõ, lý xa áp mẹ bây giờ đi khu ả rõ, càng mát tất cả đá bây giờ, ta mà đế thị. Càng càng ý chú lạc hẳn yông chí ra lê về bây giờ đi khu về. Eri căn căn ý chú lạc hẳn này nhạc đẹp bóng. Lạc hẳn này nhìn xu rê kà mát kà đá tà mát đê thị mà nhìn mũ chì khăn thá bì rô cú tù kà mũ rì phú lô phít đê anh ế thá mưu yào lô bì tì phít xì á cú tù rì kô yên em hạ phít lạ phá phít đê. Eri rê xe miên tòa lô xì vi bát tà nà tà mát đê thị vi bát tà nà bì nhá xu rà yào chú thá vi bát tà nà bì nhá xu rà lưu trí thì mà chi à mà mau vu lưu nghe lưu về thì bây giờ mới số sinh ra ra đẹp bốc bộ đấy vì bắt đầu làm việc nhà nhà ông chú thả thôi vì bắt đầu làm việc nhà số ra để cha mau vu cố cố sẽ xây chỉ lại ngã số ra phá cố khó ra lên cố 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 vậy anh ngã nhất thì cố chỉ lại ngã lúc khó thì à bị hạ sĩ thôi lên ngã hạ lúc tâm mà sĩ à yếu bị hạ sĩ thôi lên sinh ra chỉ ngã số ra xa đuôi cha mà mồ hôi bú, ba cháu xa đuôi mà mồ hôi bú rồi. Tiếp bên đây ngủ với chị lại. Tiếp bên lúc số ra lưu đi gà đó, đã tiếp bên mẹ lúc khó giả. Đã bên mẹ lúc, ở đây tiếp bên ngủ, đã khu gì, cái mì đó mê chị lại. À mẹ cô cái mì, à mẹ hả, tiếp bên mồ hôi bú, à mẹ bè. Bên sĩ cô cái mì, đã bên sĩ gà, bên sĩ bè, tiếp bên mồ hôi bú. A cái khác của mì biển lưu sinh đã cái khác về. A quên đi của mì này, a quên đi về. A lâu hả, tu nằm bên này, tu sĩ đi đôi chân. Lưu đi biểu đi để tiếp biến xuống là, phải mà lấy lưu mì ra sĩ đoàn.
တခုစီတခုစီဖြတ်တောက်လိုက်ရင်တစ်ပင်ဆိုတာမရှိတော့အလုံးပေါင်းထားတဲ့အခါမှာတစ်ပင်လို့ဆိုတဲ့အခေါ်ဖြစ်လာတခုစီခွဲထုတ်လိုက်ပြန်တော့တစ်ပင်ဆိုတာမရှိဘူးထုတ်တူဝဲငါလို့ပြောတာခေါင်းကိုခေါ်ရလားလက်ကိုခေါ်ရလားခြေကိုခေါ်ရလားလူခန္ဓာကိုတစားစီခွဲစိတ်လိုက်ပဲဆိုလို့ရှိရင်ငါလို့ခေါ်စရာတခုမှမရှိတော့ဘူးငါမရှိရင်ငါဟာဆိုတာလည်းမရှိတော့ဘူးအလုံးဟာ တဘာဝတရားတသက်ရုပ်နာတရားတသက်များသာဖြစ်တယ်ဆိုတဲ့ဒီဝိပဿနာဉာဏ်အတိလေးကိုလူတိုင်းလူတိုင်းရရှိအောင်ကြိုးစားအဲ့ဒါလို့သိပြီးတဲ့နောက်မှာဘဝကြီးဟာမတည်ငြိမ်မှုအမြဲတမ်းရွေရှားနေတယ်ဟောဒီအနိပါးကစီးနေတယ်မြစ်လိုပဲမြစ်တွေဟာအမြဲတမ်းရေစီးနေတယ်လို့ပဲတို့ရဲ့ခန္ဓာကိုယ်မှာရှိတဲ့ရုပ်တရားနံတရားတွေဟာလည်းထာဝရပြောင်းလဲနေတဲ့အရာတွေသာဖြစ်တယ်လို့ တည်တည်ချာချာအတိညာနဲ့စဉ်းစားဆင်ခြင်သုံးသပ်ပြီးမမြဲတဲ့သဘောเนาะမမြဲခြင်းကြောင့်စိတ်ပျက်စရာကောင်းတဲ့ဒုက္ခသဘောကိုယ်ပါမတ်မတတ်နိုင်တဲ့အနတ္တသဘောတွေဆင်ခြင်စဉ်းစားတဲ့ဝိပဿနာဉာဏ်ဟာတော့လူတွေအတွက်တန်ဖိုးရှိဆုံးပါပဲတဲ့အဲ့ဒီဉာဏ်ရှိတော့ဘာလို့ရတယ်လဲလို့မေးစရာရှိဘူးလောကလူတွေဘာနဲ့ဒုက္ခရောက်နေတယ်လဲလို့မေးချင်လိုက်လို့ရှိရင်တွေ့တာမှုကြောင့်ဒုက္ခရ
ตอกะสุเรซวยมุมวยทุนี่ตอกะไม่ใช่ตอกะสุราที่ตรัตตมุไม่ใช่ตอกะสุราไม่ใช่ผู้ตรัตตมุสิเลลีตอกะญาเลลีဖြစ်ละปิสิตรัตตายิปิสิตรัตตอกะลูโกตรัตตายิลูตรัตตอกะสุราที่ဖြစ်ละจ้ะถ้าจังโตกะสุเรสึกปูลองมุฤผ่ชาเจนโลษิญตรัตตมุก็ผ่ชาเอริตรัตตมุก็บาเนผ่ชามุโลษ วิปัสสนาญาณอดีตเนี่ยเป็นช่อฉะเผยชามาဖြစ်တယ်ဒါကြောင့်မို့ပညာတဲမှာวิปัสสนาပညာဟာတန်ဖိုးရှိဆုံးပဲวิปัสสนาပညာကနေပြီးတစ်ဆင့်တောကတို့တွတ္တမှုတွေကိုလုံးဝချင်းပြစ်နိုင်တဲ့မဲ့ပညာဖိုးပညာဆိုတာလေနိဗ္ဗာန်ကိုအာယုံပြုတ်နိုင်လောက်ပြီးတော့ကိလေသာတွေကိုဖယ်ရှားပြစ်နိုင်တဲ့ပညာဟာတော့အဆင့်မြင့်ဆုံးပညာပဲဖြစ်တယ်နောက်ဆုံးဘုရားဘာသာဝင်သူတော်စင်တွေပန်းနိုင်ထားတဲ့ อิดัมเมปัญญะนิพพานัตตะปิสโยโหตุโลโซบินิพพานကိုဥတီကျထားပြီးလုတ်သမြတ်ကုသိုလ်တွေဟာနောက်ဆုံးမှာနိဗ္ဗာန်ဆိုတဲ့ပန်းတိုင်ကိုရောက်ဖို့အတွက်ဒါလည်းဖြစ်တယ်ဆိုအဲ့ဒီနိဗ္ဗာန်ကိုရောက်ဖို့အတွက်ဆိုလို့ရှိရင်วิปัตตนาလမ်းကြောင်းကနေတော့မှာပဲမဲ့ပညာဖို့ပညာကိုရမှာဖြစ်မဲ့ပညာဖို့ပညာရမှာနိဗ္ဗာန်ဆိုတာတွေ့မှာဖြစ်တယ်လို့အဲ့ဒါကြောင့်မို့လို့ဒီပညာကတော့သာသနာတွင်
ปัญญาอเนสงยะอ๋อไม่ปัญญาพอปัญญาไม่ยောက်တော့มาวิปัสสนาปัญญาอเนสงยောက်เล่นหลบไม่คันมั้ยจุษาอัธุเตนเนาะปองไล่มั้ยสุยตระสุเรกุตุหาแลปิติภิเสยาเวตีละสุเรกุตุหาแลปิติภิเสยาเวตุฏะสุเรกุตุหาแลปิติภิเสยาเวสาฆะสุเรกุตุหาแลเวปิติภิเสยาเวปัญญาสุเรกุตุหาแลเวปิติภิเสยา เออกุตตนะมาปิติภิเสยกุตุริยาชินีอ๋อจุษาอัธุจายามาဖြစ်တယ်လို့ปัตตานายุจามาဖြစ်ပါတယ်တရားချက်ခင်သူတော်စေပြိဋ္ဌာန်ပေါင်းတော့မိမိတို့ရဲ့ဘဝလေးမှာပิติภิเสยกุตุတမျိုးမျိုးရှိအောင်จุษาจายามาဖြစ်တယ်အဲ့ဒါလို့မจุษาပဲနဲ့တဘဝတစ်ခါကုံဆုံးသွားပြန်လို့ရှိရင်ကိုယ့်အတွက်ဘာမှအမြတ်ရလိုက်ကြမှာမဟုတ်ဘူးလူဘဝတစ်ခုဟာ တနေ့တစ်ချိန်ကြတော့အဆုံးသတ်သွားကြမှာဒါဖြစ်တယ်အဆုံးမသတ်ခင်ကိုယ်ခန္ဓာဉာဏ်မှန်မှန်နဲ့အသက်ရှိနေတဲ့အချိန်လေးမှာကုသိုလ်တရားတွေပီတိဖြစ်เสียကုသိုလ်တစ်ခုမရရအောင်ယူကြရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးပီတိဖြစ်เสียကုသိုလ်တရားပွားများအားထုတ်နိုင်ကြပါစေကုန်သတည်း เมตตาปูยอ๋อตัตตวะมะสวะมะสวะมะสวะเพียงกว่าเพียงกว่าฉันตาจะวาสิฉันตาจะวาสิตัตตวะมะสวะมะสวะเพียงกว่าเพียงกว่าฉันตาจะวาสิฉันตา
เมตตายิจังเมตตายิจังโสงัพพังโสงัพพังนิญญัญญะวาสิเมตตายิจังโสงัพพังนิญญัญญะวาสิเตสิจัมมาเตสิจัมมาสิฉันนะ ลุยาสันดาปิบาติลุยาสันดาปิบาติเตสิจัมมาเตสิจัมมาสิฉันนาสิฉันนาลุยาสันดาปิบาติลุยาสันดาปิบาติโพลันดาทุกขะปิงกะสะเมตตาปุณณิงดุติงกะมะมโนตระติตัพพิตังปะวะยันดุทุกขันตะกะ เมตตาบุญญ์ดุติงเกมาสุปังปุอมิตตะตะหูยอมอยู่ปะวินเวลามินิยองญิเสยยุงบ้องสงยะเจญจังตัพพิตังจิเมอุตตุโนสมยาสวะตัตตวะโดอิมโนตระติมิญญะผุสินอิจิลินติเยสินจิตินสิงหลงดิหุโตเยอัยญิอตวินัย ทุกขเบงกะสาสินทาวระเอมยจิตาตายาปวนลันฉันนาทุกขะดีหุโตกุโมตระจาวันโนติโหลันตะวันตาสวยมิวมงดุลิเยจินุเวจุงผู้ป่วยญะกงติဖြစ်เวตุกันละกาลีอ๋อลีเดยอเสตินเปญปิติติหุโตยะนันโนติปะวายันตุกองสวาเมตุยใจไลเวนิจะปาสิกงตะดี ရှင်ညင်ညာကျင့်ပါပြလို့အတော်ဖရာအနေကစားတင်ကန့်ထသာသနာ့ဂုံကြီးဓမ္မယုံကြီးတဲ့ချနဲ့ရှင်ပြူနာသအလှူတော်မင်္ဂလာအကျူဓမ္မပူဇာအထူးဓမ္မသဘင်အလှူရှင်ကြီးများနဲ့ အလူရှင်အပီးပီးတို့ဤလူဓာတ်မှုအစုစုတို့ကိုဆောင်ရွက်ကြရန်ဖြစ်ပါတယ်ခင်ဗျာဆရာတော်ဖျားထံအဆက်စွာလူဓာတ်နိုင်ရန်အတွက်ဆရာတော်ဖျားကြီးဤကပ္ပိယကာရကအဖြစ်ဦးဆိုင်ဖိုးချင်းမှာဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားအပ်ပါတယ်ခင်ဗျာဦးစွာအလူတရားက ဥထွန်ခင်အလူတားကြီးကမှဒေါ်ကျင်နုတမီမတ်နွယ်ဝင်တာကိုလွင်ဦးတာကိုကျော်နိုင်ဦးမတ်တီပီအောင်တမီမတ်နီလာမြင့်မြေမတ်ဤဖြူကျော်မိသားစုတို့မှတင်ငန်းချင်းနဲ့ဓမ္မပူဇာလူတော်ငွေကျပ်330လှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ အလူရှင်မိသားစုများမှာအလူတော်မင်္ဂလာပင့်တန်ကတပါးလှူဒန်းမှုသင်္ကန်းတစုံဖနက်တရံစံတအိတ်စီတပုံးနဲ့နဝကာမအလူတော်ငွေတသိန်းတို့လည်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ
စကြင်းရွာဥဖိုးမုံတော်တမ်းမာမိသားစုတို့မှသင်္ကန်းနဲ့ဓမ္မပူဇာလူတော်ငွေကျပ်နှစ်သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာဆရာတော်ဥဩဒါတတိရာအမှုထား၍အမတော်ဒေါ်အုံးမိမဓမ္မပူဇာလူတော်ငွေကျပ်တသိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဤလှူဒန်းမှုဓမ္မပူဇာလှူတော်ငွေကျပ်35,000အားဥလှပူမှကိုစားလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာကျေးဇူးရှင်ဆရာတော်ဖရာယနေ့ညလှူဒန်းမှုစုစုတို့အား32ပုံကျင်းလည်ကုန်သောလူနတ်မြမာဝိနည်းတတ္တဝအပေါင်းတို့အားကုသိုလ်အမျှကိုစီရရှိကြစေရန်ရည်စက်သွန်းချဝေမျှလိုကြသည်ဖြစ်ပါ၍ရည်စက်ချတရားချင်းမြတ်တော်မူပါအရန်ခြေတော်စုခိုက်၍ရူသေးစွာလျှောက်ထားအပ်ပါသည်ဖရာအာမင်ဆိုကြအရှင်ဖေယျအရှင်ဖေယျဘုရားတွင်တော်တို့သည်ဘုရားတွင်တော်တို့သည်ဓမ္မအတိညာဓမ္မအတိညာရာရှိမသာလေရာရှိမသာလေနိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မပြုနိုင်ပါသောကြောင့်မြတ်မပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရာရှိစေရန်ရာရှိစေရန်ဣတံညလည်းယေဣတံညလည်းယေဓမ္မသဘေဓမ္မသဘေသိရင်ခြင်းပါသိရင်ခြင်းပါပြုလို့ကြ၍ပြုလို့ကြ၍အမတဒါနာအမတဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကိုပြုလို့ကြပါကုန်၏ပြုလို့ကြပါကုန်၏တရားတော်မြတ်ကိုယုတ်သေးလေးမြတ်စွာယုတ်သေးလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလည်းယေအာယုန်ထားလည်းယေငါကြားကြပါကုန်၏ငါကြားကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုသာတ္တဝတ္ထုသာတ္တဝတ္ထုသုစုရောဖြင့်သုစုရောဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုအာထုပြုလို့ကြာရသောအာထုပြုလို့ကြာရသောတရားဟောရခြင်းတရားဟောရခြင်းဓမ္မဒေသနာဓမ္မဒေသနာ
တရားနာရခြင်းတရားနာရခြင်းဓမ္မသဝနာဓမ္မသဝနာတရားတော်ကိုတရားတော်ကိုပေးလူရခြင်းပေးလူရခြင်းဓမ္မဒါနာဓမ္မဒါနာတရားတော်ကိုတရားတော်ကိုပူဇော်ရခြင်းပူဇော်ရခြင်းဓမ္မပူဇာဓမ္မပူဇာကုသိုလ်စေရဏကုသိုလ်စေရဏရှာပြာတို့သည်ရှာပြာတို့သည်ဒုက္ခခတ်သိဒုက္ခခတ်သိချုပ်ငြိယာမံချုပ်ငြိယာမံယနေ့ပံဤယနေ့ပံဤအကြောင်းအထောက်ပံအထောက်ပံဖြစ်ပါစေသာဖြစ်ပါစေသာရှင်ဘုရားရှင်ဘုရားဤကောင်းမှုဤဤကောင်းမှုဤအဖို့ဘာကကိုအဖို့ဘာကကိုအမိအဖအမိအဖအဖို့အဖအဖို့အဖဆရာသမားမဆိုင်ဖြင့်ဆရာသမားမဆိုင်ဖြင့်ကဘာသူကဘာသာကဘာသူကဘာသာလူနတ်မြမလူနတ်မြမတတဝအများတို့အားတတဝအများတို့အားအမြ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 ဝေငါပါကုန်၏ဝေငါပါကုန်၏ကုသိုလ်အများကုသိုလ်အများဘုရားရာကြကုန်သည်ဖြစ်၍ဘုရားရာကြကုန်သည်ဖြစ်၍စိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ရှင်းကြပါစေကုန်သတည်းရှင်းကြပါစေကုန်သတည်းအာမေနကြာကြာတည်းများအမြာအမြာအမြာကျူရောမိတ်ဆွေပေါ့တော့ခင်ဗျာ ဆရာတော်